ဒီနေ့အတွက်ဘုရားသခင်စကားပြောတဲ့အရာကတော့ဉာဏ်ပညာကိုပေး၍အတရေတိုးစေတော်မူသောဘုရားသခင်ဇာလံခန်းကြီး83အခန်းငယ်24အကျွန်ုပ်ကိုဉာဏ်ပေး၍ပဲ့ပြင်တော်မူမည်နောက်တဖန်ဘုံအတရေ၌သိမ်းယူတော်မူမည်ဒုနှုတ်ကပတ်တော်ဟာကျွန်တော်တို့အရောက်ချင်းစီအပေါ်မှာဘုရားသခင်ထားတဲ့ကြီးမားတဲ့အကြံစီတော်အတွက်လေးနက်သောလမ်းညွန်ထိန်ချောင်းမှုအပြည့်အဝရှိနေတယ်ဆိုတာကိုသတိရစေပါတယ်ဘုရားသခင်ဟာကျွန်တော်တို့အရောက်ချင်းစီတိုင်းဘဝမှာကြုံတွေ့နေရတဲ့ရှုပ်ထွေးမှုတွေကြာရှုံးမှုတွေအဆက်ကွဲမှုတွေဆုံးဖြတ်ချက်အမှားတွေကြောင့်ပျောက်ဆုံးနေတဲ့အတရေကိုပြန်လည်ပေးခြင်းနေသောနှစ်သိမ့်ပေးသောဂတိတည်သောယေရှုပြုသောအရှင်ဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ဟာနေ့ရက်စဉ်တိုင်းမှာဘုရားသခင်စီကဉာဏ်ပညာကိုမျှော်လင့်ပြီးယေရှုတော်ကိုအားကိုးတတ်ဖို့လိုအပ်တာဖြစ်ပါတယ်။ဘုရားသခင်စီကလာတဲ့ဉာဏ်ပညာဖြင့်အသက်တာကိုတည်ဆောက်ခြင်းကသာဘုံအတရေကိုတိုးပွားစေတာဖြစ်တဲ့ကဲ့သို့ကိုပတ်ဝန်းကျင်မှာထင်ရှားအောင်ကြိုးစားပြနေခြင်းထက်ဘုရားရှင်ရဲ့ယေရှုတော်ကိုအားကိုးခြင်းကအရေးကြီးတာဖြစ်ပါတယ်။ယေရှုတော်ကိုအားကိုးတတ်ခြင်းနဲ့ဘုရားရှင်ရဲ့ဉာဏ်ပညာကိုရှာဖွေတတ်ခြင်းကသာလျှင်ကျွန်တော်တို့ရဲ့ဘဝများကိုပြန်လည်တက်မဲ့စေပြီးဘုရားရှင်ကျွန်တော်တို့အပေါ်မှာထားတဲ့ကြီးမားတဲ့အကြံစီတော်ဟာပြည့်စုံလာစေမှာဖြစ်ပါတယ်။အရောက်ချင်းစီတိုင်းပေါ်မှာဘုရားရှင်ကောင်းချီးပေးပါစေ။